နေပြည်တော်မှာတီထားကိုယ်ကွယ်မဲ့ဗုဒ္ဓဆင်းလူတော်အတွက်စัจကျင်ကြောက်အစိတ်အပိုင်းတွေကိုတည်ဆောင်နေတာကြောင့်အမြန်လမ်းမကြီးမှာရင်လန်းကြောင်းတွေလမ်းလွှဲပေးနေရတယ်လို့အမြန်လမ်းမကြီးရဲတပ်ဖွဲ့ထံကသိရပါတယ်။စัจကျင်ကြောက်အစိတ်အပိုင်းတွေကိုမန္တလေးဘက်ကနေနေပြည်တော်ဘက်ကိုတည်ဆောင်နေတာပါ။ဒီကနေ့မနက်ပိုင်းမှာတော့ရန်ကုန်မန္တလေးအမြန်လမ်းမရဲ့115မိုင်မှာရဲတပ်ဖွဲ့ကစစ်ဆေးခဲ့တာတွေရှိပါတယ်။ဒါအပြင်ရင်တွေကိုဆက်လက်ပေးမသွားတော့တာတွေရှိတယ်လို့သတင်းတွေလည်းထွက်လာပါသေးတယ်။ဒါပေမဲ့ဒီလိုရင်တွေကိုပြန်လှည့်ခိုင်းတာမျိုးမရှိဘဲဗုဒ္ဓဆင်းလူတော်အတွက်စัจကျင်ကြောက်အစိတ်အပိုင်းတည်ဆောင်ရာရှင်နှန်းစီမရောက်ခင်ရင်တော့လမ်းလွှဲပေးနေရတာတွေရှိတဲ့အကြောင်းအမြန်လမ်းမကြီးရဲတပ်ဖွဲ့ရဲ့ဒုရဲအုပ်ကပြောပါတယ်။အဲ့လိုပဲနေတော့ကြတော့ကျွန်တော်တို့ဘယ်လိုလုပ်ပေးရလဲဆိုတော့ဒီမန္တလေးဘက်ကနေနေပြည်တော်ကိုလည်းလာရောအဲ့ဒီကားတွေကိုနောက်ကလာတဲ့ကားတွေကကြော်တက်လို့မရဘူးလေ။အဲ့ကားတွေကိုနောက်ကကားတွေကကြော်တက်မရတော့ဒီဘက်ကနေအဲ့ဒီရန်တန်းကြီးရဲ့နောက်ကရဲတို့ဆောက်လို့ရဲတို့ကနေပြီးတော့ပိတ်ရတယ်ပြီးတော့လမ်းလွှဲပေးရတာပေါ့ဗျာ။ဟုတ်ကဲ့ပါ။လမ်းလွှဲပေးတော့ကြတော့နေပြီးတော့မန်းလေးပဲအချမ်းကနေပြီးလမ်းတော့ပြန်နေတဲ့မောင်းသွားတာပေါ့အဲ့ဒီရင်တိုင်းကြီးတော်သွားပြီဆိုရင်လမ်းမှန်ကိုဖြည့်ရတစ်ဖွဲ့ကတားပြီးတော့လမ်းမှန်ကိုပြန်တင်ပေးတယ်လမ်းလည်းကျွန်းကနေလေဟုတ်ကဲ့ဝန်အပေါက်ကနေပြန်တင်ပေးတယ်ဟုတ်ကဲ့အဲ့လိုတွေဖြည့်ရင်လည်းလမ်းပိတ်တဲ့ဘာညာတောင်ကြောမြောက်ကိုပြောကြမှာပေါ့ဗျာအဲ့ဒီရင်ဟာတန်ချိန်များတာကြောင့်တနအီကို၄မိုင်လောက်သာမောင်းနေရပြီးဒီနေ့ညပိုင်းလောက်မှသာနေပြီးတော့ကိုရောက်ရှိနိုင်မယ်လို့ခန့်မှန်းထားပါတယ်ဒီကနေ့မနက်ပိုင်းမှာတော့နေပြည်တော်မှာပြည်ခိုင်မျိုးဝင်းရံသူတွေကအင်အားပြဆန္ဒထုတ်ဖော်တာတွေရှိခဲ့ပြီးနေပြည်တော်အဝင်အထွက်ကိုလည်းလုံခြုံရေးတွေတိုးမြင့်ထားတာကိုတွေ့ရပါတယ်။